မင်္ဂလာပါရှင် BETV Business ရဲ့နိုဝင်ဘာလ5ရက်နေ့နောက်ဆုံးရစီးပွားရေးသတင်းတွေနဲ့ COVID-19 သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်မမီဆူဆူပါပကိုကြိုက်တို့အမြန်လန်းစီမံကိန်းမှာပါဝင်မဲ့စစ်တောင်းတရားတဲ့တိဆောက်ရေးနဲ့ JICA 20ချိငွေအပိုင်း3မှာအသုံးပြုမဲ့ချိငွေဂျပန်ယန်53ဘီလီယံနဲ့ညီမျှတဲ့မြန်မာကျပ်ငွေ562ဘီလီယံနီးပါးကိုပေးအပ်ဖို့ဂျပန်ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA ကသဘောတူညီလိုက်ပြီးလို့မြန်မာနိုင်ငံဆိုင်ရာဂျပန်တန်ယုံကသတင်းထုတ်ပြန်ထားပါတယ်။နိုဝင်ဘာလ4ရက်နေ့ကစီမံကိန်းပဏာရေးနဲ့စက်မှုဝန်ကြီးဌာနဒုတိယဝန်ကြီးဦးမမောင်ဝင်းနဲ့မြန်မာနိုင်ငံဆိုင်ရာဂျပန်တန်မတ်ကြီးတို့ကအဆိုပါချိငွေစီမံကိန်းနှစ်ခုရဲ့ချိငွေသဘောတူညီမှုဆိုင်ရာစာချုပ်လွှာတွေကိုလက်မှတ်ရေးထိုးလဲလှယ်ခဲ့ကြပြီးထိုစီမံကိန်းတွေဟာ COVID-19 ကပ်ရောဂါအလွန်ကာလတွေမှာတာယာဝပြောတဲ့လူပောင်ဖွဲ့အစည်းတစ်ခုဖန်တီးနိုင်ဖို့အုတ်မြစ်ချပေးနိုင်မယ်လို့ဆိုထားပါတယ်။အရှောက်ဖွေးပြိုးရေးပန် ATB ရဲ့ချင်းငွေနဲ့ဖောက်လုပ်မဲ့အရှိန်နောက်စီးပွားရေးစင်ကြအမြန်လန်းဖွေးပြိုးတိုးတက်ရေးစီမံကိန်းပဲခူးကြိုက်ထိုလမ်းပိုင်းမှာပါဝင်တဲ့ 1.3 ကီလိုမီတာအရှေ7000ဒလာတဲ့စီမံကိန်းအတွက်ဂျိုက်ကာထံကနေအမေရိကန်ဒေါ်လာ254.8 တန်းချေယူဖို့ဇူလိုင်လမှာပြုလုပ်ခဲ့တဲ့ပြည်ထောင်စုလွှတ်တော်မှာအတည်ပြုချက်ရယူထားပြီလည်းဖြစ်ပါတယ်။ဒါအပြင်လမ်းနဲ့တံတားတွေကိုပြုပြင်ထိန်းသိမ်းမဲ့စနစ်ကိုမြှင့်တင်ဖို့အတွက်ဗဟိုတင်တန်းကြောင်းတုဝနာကိုလည်းပြန်လည်ပြုပြင်သွားမယ်လို့ဂျိုက်ကာကဆိုထားပါတယ်။ဂျိုက်ကာနဲ့စစ်ချင်းငွေစီမံကိန်းအပိုင်းတောင်အတွက်ချင်းငွေကိုလည်းအသေးစားနဲ့လက်စားစီးပွားရေးလုပ်ငန်းတွေရဲ့အပေါင်ပစ္စည်းဆိုင်ရာစည်းမျဉ်းတွေကိုဖြေလျှော့ပေးထားတဲ့ကာလလက်နဲ့ကာလရှည်ချင်းငွေတွေနဲ့အရင်းအနှီးတွေကိုပံ့ပိုးပေးသွားမှာဖြစ်ပြီးဘန်နာရဲ့အဖွဲ့အစည်းတွေရဲ့စွမ်းရည်မြင့်တင်ဖို့အတွက်ကိုလည်းပံ့ပိုးကူညီသွားမယ်လို့ဆိုထားပါတယ်။လက်ရှိကြိုက်ကအနေနဲ့ဖြည်တွင်းက MSME လုပ်ငန်းရှင်တွေကို20ချိန်ငွေအပိုင်း1မှာဂျပန်ယန်5.33ဘီလီယံအပိုင်း2မှာတော့ယန်14.46ဘီလီယံထုတ်ချေးပေးထားပြီးယခုအပိုင်း3စီမံကိန်းအတွက်ကိုတော့ယန်15ဘီလီယံထိထုတ်ချေးပေးဖို့ဆောင်ရွက်နေပြီလို့သိရပါတယ်အိန္ဒိယနိုင်ငံကိုမြန်မာနိုင်ငံကနေဖက်စင်းအုံတန်ချိန်၄သိန်းတင်ပို့မှုကိုနိုဝင်ဘာလ15ရက်အထိအိန္ဒိယနိုင်ငံစိတ်ကန်အရောက်ပို့ဆောင်ပေးဖို့တတ်မှတ်ထားခဲ့ရာကနေဒီစီမာလကောင်ထိရက်သွမြင့်ပေးလိုက်တယ်လို့အိန္ဒိယအစိုးရဘက်ကကြေညာခဲ့ပါတယ်။ဒါကြောင့်ဒီစီမာလမှာပဲအသစ်ထွက်ရှိလာမှုနဲ့တူကျန်ရှိတဲ့ဖက်စင်းအုံလက်ကျန်တွေကြောင့်တတ်မှတ်တန်ချိန်တိုင်းတင်ပို့နိုင်ချေရှိတယ်လို့တင်ပို့ချိန်သွမြင့်တတ်မှတ်ပေးခြင်းကပြည်တွင်းပဲဆိုင်တောင်တူနဲ့ကုန်တယ်တွေအတွက်ကောင်းမွန်တဲ့အလားအလာတစ်ခုဖြစ်တယ်လို့မြန်မာနိုင်ငံပေမျိုးဆောင်နဲ့နှမ်းကုံတယ်များအတင်းအတွင်းရေးမှုဦးမင်းကိုဦးကဘီးဒီဘစ်စနက်ကိုအခုလိုပြောပြထားပါတယ်ပထမပိုင်းတို့တက်မှတ်တော့ဟုတ်တယ်နိုဝင်ဘာ15ကိုသူတို့စိတ်ဟိုအိန္ဒိယစိတ်ကောင်နောက်ဆုံးထားပြီးရောက်ရမယ်ဆိုပြီးကြေညာထားတာပေါ့နော်ကြေညာထားတော့ဘယ်လိုပုံလဲဒီတလအတွင်းထဲမှာကျတော့ဟိုဒီဘက်ကလည်းဘယ်လိုမှအဆင်မပြေဘူးဆိုပြီးတော့ပြောရင်တော့ဒီဘက်ဟိုမြန်မာနိုင်ငံစီးပွားကူတန်းဝန်ကြီးဌာနကလည်းသူတို့လမ်းပြီးတော့မလာကုန်ပြီးတော့သူတို့တောင်းဆိုခဲ့တယ်ဆိုပေါ့အဲတောင်းဆိုပြီးတော့မကြသေးဘူးပြီးခဲ့တဲ့တစ်ပတ်လောက်ကတော့သူတို့ထပ်ပြီးကြေညာရထတာကစီစဉ်မှာကုန်ပြီးသူတို့တက်တန်းတူပါပေါ့လေဟိုပဲစကုန်တင်ရကဒီဇင်ဘာကုန်လေးတိုးပေးလိုက်တာပေါ့။ဘာပဲပြောပြောလက်ရှိကတော့ပြည်တွင်းမှာလည်းအထိုက်လျောက်ပဲစင်ကုန်အတန်းကြီး2000 3000လောက်တော့ကျအောင်မှန်မှန်နဲ့ဒီပဲစင်ကုန်ကျန်တဲ့ဟာလည်းတင်ပို့လို့ရသွားမယ်ပေါ့။နောက်ဒီဇင်ဘာလောက်မှစပြီးပဲစင်ကုန်အတစ်လေးတွေထွက်တဲ့ဟာလည်းတင်ပို့လို့ရသွားမယ်ဆိုတော့ဘာပြောပြောဟိုဒါကောင်းပါတယ်။သူဝယ်ယူတဲ့ကာလတိုးပေးတာတော့ဟိုကစိုက်ပျိုးထုတ်လုပ်တဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ခုနိုင်ငံအတွက်တော့ကောင်းပါတယ်။ဒီကအဓိကဒီတန်ချိန်၄သိန်းလောက်ဆိုတော့တတ်မှတ်ထားတာတကယ်တမ်းမြန်မာနိုင်ငံပုံမှန်တကယ်တမ်းတင်ပို့နိုင်တယ်တစ်နှစ်တစ်နှစ်မှာတန်ချိန်5000 6000တလောက်ပဲသွားနိုင်တယ်ဟိုပြောရင်သိပ်ပြီးတော့မြန်မာနိုင်ငံဘက်ကအများကြီးမဟုတ်ဘူးသူကဒီအဓိကတခြားနိုင်ငံတွေကလည်းသူကတွင်းနေတာဟိုအာဖရိကတိုက်ဘက်ကတန်ဇန်နီးယားတို့ဒီဘွာတို့ကမလာဝီတို့အဲ့ဒီနိုင်ငံတွေကလည်းသူကတွင်းနေတာအဲ့တော့ပြောရင်တော့မြန်မာနိုင်ငံအနေနဲ့ကြည့်ရင်တော့လက်ရှိကတစ်နှစ်တစ်နှစ်ကိုပဲစင်ကဟိုအိန္ဒိယဘက်ကတကယ်သွားတာဆိုတန်ချိန် 4000 5000 ဒီဝန်းကျင်လောက်ပဲသွားပါတယ်အော်မနော်ဝယ်ပါတယ်သူတို့လည်းဝယ်ပြီးတင်နေကြတာပဲလीဒီဘယ်လိုကောင်းလဲဟိုအိန္ဒိယဘက်မှာသူတို့လိုအပ်ချက်ရှိတဲ့အခြေမျိုးတွေမျိုးကဒီဘက်မှာဝယ်ပြီးသူကဟိုဘောင်အိန္ဒိယကိုတိုက်တင်တာပေါ့လीလက်ရှိကတော့ဒါပါပဲဟိုဘယ်လိုကောင်းလဲအိန္ဒိယဘက်ကသူတို့အခုလိုဒီဇင်ဘာကုန်လောက်ထိဖွင့်ထားတဲ့အတွက်ကြောင့်တောင်တောင်ကတော့ဒီပဲတင်နည်းနည်းပါထွက်တဲ့အချိန်မှာလဲသူတို့အိန္ဒိယဘက်ကိုဟိုတင်ပို့လို့ရတာလည်းတင်ပို့မှာပေါ့နော်နောက်โอเคဘယ်လိုကောင်းလဲဒီ2021ထဲမှာသူတို့ကပူရစ်ကျင်ညာတဲ့အချိန်မှာလဲဟိုပဲစင်ကတော့ပုံမှန်ဟိုအိန္ဒိယဘက်ကိုလည်းသွားလို့ရတယ်ဆိုတော့လည်းပိုကောင်းတော့ပေါ့
စကိုင်းနိုင်ဒေသကြီးတွင်ကအိန္ဒိယမြန်မာနယ်စပ်ကိတ်အားလုံးကိုဧပြီစလရက်ကစတင်ပိတ်ထားခဲ့ပြီးမြန်မာဆိုရပကနိုဝင်ဘာလကုန်ထီတိုးမြင့်လိုက်တယ်လို့သိရပါတယ်။အိန္ဒိယဆိုရနေနဲ့ပြီးခဲ့တဲ့မတ်လကစတင်ပြီးတမုနယ်စပ်ကိတ်နှစ်ခုအပါအဝင်အိန္ဒိယနယ်စပ်တစ်လျှောက်ကဝင်ပေါင်း90နီးပါးကိုရက်အကက်တမ်းရှိပိတ်ထားခဲ့တာဖြစ်ပါတယ်။ အိန္ဒိယမြန်မာနိုင်ငံကောင်တွေရဲ့ဂိတ်တွေကတည်းကမြန်မာဘက်ခြံကစတော်ဘဲတကြာကွန်တီအပါဝင်စားသောကုန်တွေကိုအဓိကတင်ပို့နေပြီးအိန္ဒိယနိုင်ငံဘက်ကတန်မြောစာအချိုရည်တို့ကိုပြန်လည်တင်သွင်းနေတာဖြစ်ပါတယ်။ပို့ကုန်ပစ္စည်းတင်ပို့မှုကနေနေ့စဉ်အမေရိကန်ဒေါ်လာ ကောင်းတယ်မှုဂိတ်တွေကိုစက်တိုက်ပိတ်ထားမှုတွေကြောင့်ကောင်းတယ်မှုရက်တန့်နေခဲ့ပြီးနေဆက်ကိတ်ပြန်လဲဖွင့်လိုက်တဲ့အခါကောင်းတယ်မှုအတွက်အစဉ်သင့်ရှိတယ်လို့တမှုကလေးကလေးဝနေဆက်ကောင်တွေရဲ့ကုန်တယ်များအတင်းဥက္ကဋ္ဌဦးလှမောင်ကဘီဒီဘစ်စနက်ကိုပြောပါတယ်။ဒါတော့နိုင်ငံတော်သုရကတော့ဘာကညောကရဲ့အချိန်ကြောင့်မို့သူတို့ဆိုအနေနဲ့စီမံခန့်ခွဲရေးလိမ်းတဲ့ဆောင်ရွက်တော်
ก็ไปไปเจอสู่เรื่องกว่าแต่ยังมัวลงมาไม่ใช่หรอกที่ตัวผมสามารถลงลงไม่เอาหรอกเช่นเจ้ามุสลิมสามารถลงลงไม่เอาหรอกเลยก็ในมุสลิมเนี่ยยากคนในมุสลิมเนี่ยยากจังตัวเราบอกเลยจะโน้ตจะมุ่งอ่ะจะมุ่งเนี่ยจะกงด้วยยี่สิบเอ็ดมุ่งอะไรไปหรอกจะทำยังไงกูรอดลงมาไม่ใช่จะโน้ตลงมาอย่ามาในอินเดียกูไม่รู้เลยพูดดีกว่าเลยจะโน้ตโอเคแค่เราด่าวันนี้ไม่ใช่เราด่าแค่ใช่เราไปยาด่าเราอย่ามาในไงเลยยาสกุลเดียวสิบกว่า
ပုံစံနဲ့သွားမှာပေါ့လေအဲ့ဒါမျိုးသွားမှာပေါ့အဲ့ဒါဆိုတော့အဲ့ဒီကာလမှာပဲကျွန်တော်ကပြောလို့ရမှာဒါပေမဲ့ကုံတယ်မှုကတစ်ဖက်နိုင်ငံကဝယ်လို့အားများတယ်ဗာကိစ္စဖြစ်ပါလုပ်ငန်းကိုလုပ်ချင်စိတ်များနေတယ်ပေါ့လေတို့တစ်ဖို့ရှိပါလေအာကျွန်တော်ကရောင်းမှုကရောင်းရောင်းဝယ်ဆိုတာပြင်းစင်စရာမလိုဘူးဗျတို့ဝယ်ချင်တာဝယ်လို့အားရှင်ကျွန်တော်ကဝယ်လို့စပ်ပလိုင်းတမန်နဲ့သွားတ
BETV Business ကတင်ဆက်ပေးလိုက်တဲ့သတင်းတွေကိုကြည့်ရှုခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်။နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေနဲ့ COVID-19 သတင်းတွေကို BETV Business Facebook စာမျက်နှာ BETV Business YouTube နဲ့ www.betvbusiness.com တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကိုရိုနာဗိုင်းရပ်ကဆိုးမှအမြန်ဆုံးလွတ်မြောက်ပါစေကြောင်းဆုတောင်းပေးလိုက်ပါတယ်ရှင်။